အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးအကြောင်းလေးကတော့ material တွေက image material ပဲဖြစ်ပါတယ်ဒီ image material ကို screen ပါတဲ့ runner ray တွေ phone screen တွေ TV screen တွေ runner ချတဲ့အချိန်မှာအသုံးပြုပါတယ်တချို့ interior decoration မိုင်းတွေမှာမီးထည့်တဲ့အခါတွေမှာလည်းအသုံးပြုပါတယ်အဲ့တော့ကျွန်တော်ဒီနေ့က digital clock လေးကိုပဲထည့်ပြပါအဲ့ကျွန်တော်တို့ image တစ်ခုကို create လုပ်လိုက်ကြအောင် image ဆိုပြီးသူကြာလာပါတယ်material ထဲမှာ right click ထောက်ပြီးလုပ်လို့ရပါတယ်ပြီးတော့ image setting လေးကိုဖွင့်ချပါမယ် image setting လေးကိုဖွင့်ချပြီးတော့ကျွန်တော်ဒီကောင်ကို slap ပေးမယ် slap ပေးပြီးတော့ right click ပေးလိုက်ပါimage ကသဘောတရားဒီကျွန်တော်ပေးလိုက်တဲ့ select မှာကိုယ်ပိုင်အလင်းထုတ်လုပ်မှုကိုလုပ်ဆောင်ပေးမှာပါဒီလိုမျက်နှာပြင်ရပါပြီကျွန်တော်ဒီမျက်နှာပြင်မှာနာရီပုံစံတွေပဲဖြစ်ဖြစ်ကျွန်တော်တို့တခြားကတ်ချင်တဲ့စာတွေပဲဖြစ်ဖြစ်ကတ်လို့ရပါတယ်အဲ့လိုကတ်လို့ရဖို့အတွက်ကျွန်တော်တို့တခြားတော့လိုရပါတယ်အဲ့တော့ကျွန်တော်ဒီတခြားလေးဝင်လိုက်မယ် bitmap ထဲဝင်လိုက်မယ်ပြီးတော့ရင်ကျွန်တော်တို့တက်ချင်တဲ့ပေါ့ material လေးယူလိုက်ပါမယ်အဲ့ကိုတက်ချင်တဲ့ material မှာဒီစာတန်းလေးတွေကအယောင်လင်းမယ်ဒီစာတန်းလေးတွေအယောင်လင်းခြင်းနဲ့ဘာယောင်လင်းခြင်းနဲ့လင်းခြင်းနဲ့အယောင်လေးကျွန်တော် Photoshop တို့တခြား software တွေမှာပြင်လာလို့ရပါတယ်Photoshop မှာပြင်တာတော့ကောင်းပါတယ် Illustrator တို့ဘာလို့မှလည်းပြင်လို့ရတယ်သူ့ရဲ့ background အရောင်ကတော့ကျွန်တော်အမဲဖြစ်နေဖို့အရေးကြီးပါတယ်ပြီးသားပြီဆိုရင်ကျွန်တော် intensity ကကျွန်တော်သိရအတိုင်းအရောင်ကပြင်းအားလင်းရပါကျွန်တော် runner လေးချကြည့်ကြအောင်သူကဒီလိုမှောင်မဲပြီးတော့လင်းနေပါပြီကျွန်တော် intensity ထပ်တင်သည်နဲ့အမျှသူတင်နေအောင်ပါပဲထပ်တင်နေအမျှသူဆက်တင်နေအောင်ပါအဲ့တော့ကျွန်တော်4လောက်ပဲထားလိုက်ပါမယ်ပြီးသွားရင်ကျွန်တော်တို့ဒီဟာလေးပဲကိုရေးထားတဲ့စာလေးပဲမြင်ကျင်တယ်အနောက်က background ကိုပျောက်ချင်တယ်ဆိုကျွန်တော်တို့ဘာလုပ်ရမလဲ transparency လုပ်ပါတယ်transparency ကိုတင်လိုက်ပါသူဒီအဖြူဒီပျောက်တယ်အဖြူမဟုတ်တဲ့ကောင်ဒီအမဲဒီအနောက်ကဟာလင်းလာတယ်အဲ့တော့ကျွန်တော်တို့လိုအပ်တဲ့ဟာကဒီစာတန်းလေးတွေပါကျွန်တော်တို့လင်းချင်တဲ့စာတန်းလေးတွေဒီအမဲဖြစ်နေဖို့လိုပါတယ်ဘာမှလဲဆိုတော့ကျွန်တော်တက်ချမှာအမဲဖြစ်နေဖို့လိုပါတယ်အဲ့တော့ကျွန်တော်နောက်တစ်ခုထပ်ယူလိုက်ပါမယ်တက်ချထဲမှာကျွန်တော်တို့လင်းချင်တဲ့စာတန်းလေးတွေဒီအမဲဖြစ်နေဖို့လိုတယ်အနောက်ကပျောက်ချင်တဲ့ကောင်ဒီအဖြူဖြစ်နေဖို့လိုပါတယ်ကျွန်တော်တို့ဒီလိုရရှိပါပြီအဲ့တော့ compensate EV ဆိုတော့ဘာလဲသူ့ကိုအမြဲတမ်း click ပေးထားပါဘာလို့ဆိုကျွန်တော်တို့ဒီကထွက်လာမဲ့အလင်းနဲ့ကျွန်တော်တို့ဒီ setting မှာရှိတဲ့ exposure ကိုသူအမြဲတမ်းချိန်ညှိပေးနေမှာပါဒီကျွန်တော်တို့ advanced setting ဖွင့်ချလိုက်ပါ advanced settingမှာ image on back side ဆိုပြီးပါပါတယ်သူပြောတဲ့အတိုင်းပဲဒီကျွန်တော်တို့သူ့ click ပေးထားမယ်ဆိုရင်အရှေ့ရောအနောက်ရောကျွန်တော်တို့လင်းမယ်ဆိုတဲ့သဘောပါတကယ်လို့ click ဖြုတ်မယ်ဆိုရင်တော့ကျွန်တော်တို့အရှေ့ပဲလင်းမယ်ဆိုတဲ့သဘောပါအနောက်ကိုမလင်းပါဘူးဒီအနောက်နေရာယူမြင်ရမှာမဟုတ်ပါဘူးဒီထုတ်လုပ်တဲ့ image ကဒီအရှေ့တွေသူပြတ်နှက်မဲ့နေရာလောက်ပဲပြတ်နှက်မှာအဲကျွန်တော်အရှေ့ရောအနောက်ရောကြိုက်တဲ့အတွက် click ပေးထားမှာ composite EV ကဘာလဲဆိုကျွန်တော်ခုနရှင်းပြသလိုပဲအများကြီး click လုပ်ပေးထားပါအနောက်က exposure နဲ့သူကချိန်ညှိနေလို့ဖြစ်ပါတယ် color opacity ကဘာလဲဆိုကျွန်တော်ဒီ color opacity မှာတခြားအနောက်ကအမဲတွေမဟုတ်ပါတခြားဘာတွေညာတွေနဲ့အယောင်မျိုးစုံလို့ PNG လို့လုပ်ခဲ့မယ်ဆိုတော့သူ့ကို click လေးဖြုတ်ပေးရပါတယ်သို့တော့ကျွန်တော်ဒီပုံစံတိုင်းလေးပဲထားပါဒါလေးကရိုးရှင်းပါတယ်ဒါမှမဟုတ်ဆိုရင်တခြားဟာတွေလောက်ကိုမှားယွင်းတာတွေရှောက်နေတာဖြစ်တတ်ပါတယ်အဲ့တော့ကျွန်တော်ဒီ color မှာကိုလင်းကျင်တဲ့အယောင်ကိုလင်းကျင်တဲ့စာတန်းဒီကိုလင်းကျင်တဲ့စာတန်းဒီကိုလင်းကျင်တဲ့အယောင်ကိုထည့်လာပါပြီးရင် background အမဲဖြစ်နေဖို့လိုအပ်ပါတယ်G ဘတ်နဲ့ပဲဆေးခဲ့ PNG နဲ့ပဲဆေးခဲ့ဘာ format နဲ့ပဲဆေးခဲ့လို့ရပါတယ်တို့ဆိုကျွန်တော် background ကတော့အမဲရောင်တော့ပါပေးရပါမယ်အဲ့တော့ transparency ကလည်းအတိုင်းပါပဲကိုတွေမြင်ကျင်တဲ့စာတန်းဒီအမဲရောင်ဖြစ်နေရပါမယ်အနောက်က background ဒီအဖြူအောင်ဖြစ်နေဖို့လိုအပ်ပါတယ်အဲ့ multiplier ကတော့တိတ်ပြီးတော့ကိစ္စမရှိပါဘူးဒီ color တွေပါနေ intensity ပြန်လျှော့တာဒါတွေပါပဲဒီအပေါ်ဟာကိုသူပြန်ပြီးတော့ကူးယူထားတဲ့ဟာပါအဲ့တော့ advanced လေးပေးလိုက်ပါမယ် binding ကတော့ကျွန်တော်တို့သိရအတိုင်းဒါပါပဲအဲ့တော့ကျွန်တော်တို့ final result လေးကြည့်ကြရအောင် final result runner နောက်ဆုံးချမယ်ကျွန်တော် environment လေးပါနည်းနည်းလေးဖွင့်ထားလိုက်ပါမယ်เนาะရပါပြီဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကြည့်ရှုပေးခဲ့တဲ့သူအားလုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုတစ်ခုမှပြန်လည်ဆုံတွေ့ကြပါမယ်